สนีเนียชิมจังกะซาแค่เดไทลีวันปวยเซนกูเยปวยเซนตะบวยผิมะมองลุนเยลันฟงวอริยาติงหานครปะตุนเอฟซีติงนี่ชิมจังกะซาตวาแค่บาเลยนครปะตุนติงหาลันฟงวอริยาติงแทอเนงเงอตาซีผิกะซาไนแค่บิเมมะมองลุนโลติงหาแลตันเซนซงกะลุเมี่ยวยันด้วยอะกองซงตบเปลี่ยนกะซาตวาแค่บาเลย အဆိုပါပွဲစဉ်မှာမမောင်လွင်ကပွဲထွက်ကစားသမားဖြစ်ပါဝင်ခဲ့ခြင်းမရှိပေမဲ့ပွဲကစားချိန်54မိနစ်မှာလူစားလဲဝင်ရောက်လာခဲ့ပါတယ်ပွဲကစားချိန်65မိနစ်မှာမမောင်လွင်ပြန်ဖက်နောက်ခံလူကိုကျော်ဖြတ်ရမှာဆွဲပြီးပြည်တန်ကျူးလွန်ခြင်းခံခဲ့ရပါတယ်အဆိုပါဖြစ်စဉ်ကိုကွင်းလက်တိုင်က VAR ပြန်လည်ကြည့်ရှုပြီးပင်နတီဖြစ်တတ်မှတ်ပြီးခဲ့ခြင်းမရှိတာကြောင့်နိနာသွားခဲ့ရပါတယ် ပွဲကစားချိန်85မိနစ်မှာဂျော့ကန်ဘောပေပိုမူကနေပြိုင်ဖက်နောက်ခံလူရဲ့လက်နဲ့ချပြီးဘောလုံးလမ်းကြောင်းပြောင်းသွားခဲ့ပါတယ်အဆိုပါဖြစ်ရကိုကွင်းလက်တိုင်က VR ပြန်လည်ကြည့်ရှုပြီးပင်နတီဖြစ်တတ်မှတ်ပြီးခဲ့ပါတယ်အဆိုပါပင်နတီကိုအကောင်းဆုံးအဆုံးသတ်နိုင်ခဲ့ပြီး ပွဲပြီးမှလန်ဖွန်ဝော်ရီယာတင်ဟာနာကွန်ပတ်တွန်တင်းကိုငကူကူမရှိဖြစ်အနိုင်ရရှိခဲ့ပါတယ်။နိုင်ပွဲလိုအပ်နေချိန်မှာအနိုင်ရရှိခဲ့တဲ့မမောင်လွင်တို့တင်ဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။